ဒီပေမြန်မာဆွေးနွေးပွဲဒုတိယပိုင်းအစီအစဉ်ကိုကြားရလာကြတဲ့အပြည့်အစုံပေါင်းပြီးလာပါရှင်။ကျမကတော့ဒုတိယပိုင်းအစီအစဉ်ရဲ့ခန္ဓာဖြည့်ဆောင်ရမယ်၊ခန္ဓာမှုဖြည့်ဆောင်ရမယ်။ကျမခင်သန်တာဖြစ်ပါတယ်။အခုဒုတိယပိုင်းအစီအစဉ်နေနဲ့မြန်မာစာတမ်းဖတ်ကြည့်ကြခြင်းခန္ဓာဖြစ်ပါတယ်။ဒီဆရာမဒီခန္ဓာမှာဆရာသူရဆိုရဲ့ကလေးရေးသားသောကလေးကဗျာများဆိုတဲ့အစီအစဉ်ကိုဖတ်ကြားမှာဖြစ်ပါတယ်။ဆရာရှင်စာတမ်းဖတ်ကြားပေးပါရန်လေးစားစွာဖိတ်ခေါ်ပါတယ်။ဒုတိယအကြိမ်ပြုလုပ်တဲ့လူပဲမြန်မာစာပေပွဲတော်ကလေးစာပေစီစဉ်မှုနဲ့လုပ်တဲ့တွေ့ကလေးစာပေရေးသားတဲ့ကျွန်တော်တို့ခပြားဆရာကြီးစာရေးဆရာကြီးအမတ်တန်ဝမ်းသာအားရဖြစ်ရပါတယ်အစီအစဉ်တွေကများတဲ့အတွက်ကြောင့်တနေရာတနေရာမှာခုနေရာစုစုဒီနေရာစုစုနဲ့များများစုဖို့တော့မရှိပါဘူးနောက်တစ်ခုကဒီနေရာမှာထိုင်ရမယ့်သဘာပတိလည်းအချိန်ပြည့်ရောက်မလာပါဘူးအဲ့တော့ပိယတ္တပဲသဘာပတိပါပဲပိယတ္တပဲပိယတ္တပါပဲလို့အဲ့ဒီလိုခံယူပြီးတော့ကျွန်တော်ပြောပါမယ်ရှေ့ကိုလှမ်းကြည့်တဲ့အခါကျတော့ပိယတ္တကနည်းနည်းပဲသို့သောအတက်ပါလေထိုင်ကုန်ကြီးအများကြီးရှိတယ်ဆိုပြီးတော့အတက်မိပါလေကျွန်တော်ဖတ်မဲ့စာရန်ကကလေးရေးသောကလေးကဗျာကလေးစာပေဆိုတာကလေးစာပေဆိုတဲ့အကိုင်းကဖျားထွက်လာတဲ့ဒိုင်းအတက်တစ်ခုဖြစ်ပါတယ်အဲ့ဒီမှာဇကပြေဆိုတာရှိပါတယ်ပြီးတော့လင်္ကာကဗျာရှိပါတယ်အဲ့ဒီကလေးစာပေရဲ့စကပြေနဲ့ကဗျာလင်္ကာအပိုင်းနှစ်ပိုင်းတည်းကအခုအထူးပြုပြီးတင်ပြသွားမှာကကလေးကဗျာပါမြေမောက်ခင်မှာကလေးစာပေဆိုပြီးတော့ထဲထဲဝါဝါခေါ်ဝေါ်နေရာရနေတဲ့ကလေးကဗျာအမျိုးအစားကိုကြည့်မယ်ဆိုရင်ဟိုရှိရှိတုန်းကအဖိုးတွေအဖွားတွေအမေတွေတည်ဆူခဲ့တဲ့တားချော့တေးကစတာဖြစ်ပါတယ်အဲ့ဒီတားချော့တေးကိုပဲကျွန်တော်တို့အစဉ်လာအဖြစ်အဲ့ရဝင်ပုံရင်လို့တင်ညာပြုခဲ့ပါလေပြန်ကြည့်တဲ့အခါကျတော့အဲ့ဒီအဖိုးတွေအဖွားတွေနှုတ်ကဆူခဲ့တဲ့တချောက်တီးတွေဟာကြောက်ထဲအက်ခဲမတင်ခဲ့ပါဘူးပေးစာပြတ်ပေါ်လည်းမတင်ခဲ့ပါဘူးသို့သောအမေတွေအမေတွေကနေပြီးတော့နှုတ်ဆင်ကန်းတဲဆောင်လာတဲ့ဘူဘောအမွေနှစ်ကြပြာတွေဖြစ်ပါတယ်ဟိုရှိတုန်းကရှိခဲ့တဲ့နှုတ်ဆင်ကန်းချင်းဆိုတဲ့နေရာမှာတားချော့တေးရှိမယ်အဲ့ရဝင်ပုံမြင်ရှိမယ်ဟိုရှိရှိတုန်းကရွှေုံနဲ့ရွှေကြားတက်ကြီးပြောကြတဲ့ဆိုတဲ့ပုံမြင်မျိုးဟိုရှိရှိတုန်းကဗာရဏသီပြည်မှာပြမရမီးရှိတယ်ဆိုတဲ့အဖိုးပြောတဲ့အဖွားပြောတဲ့အဲ့ရဝင်ပုံမြင်နေဒါကလေးကဗျာကလေးစာပြီးအစပါပဲပြီးတော့တခါဘာပြောလဲရွှေလမှာယူဝိလို့စံဖွတ်တဲ့ဖို့ဆိုတဲ့ကဗျာမျိုးတွေလူကလေးရဲ့ငိုခုဖမ်းလို့ပေးခိုးပြူခိုးပြာနဲ့ကဲဖမ်းလိုက်လာပြီဆိုတဲ့ကဗျာမျိုးတွေအဲ့ဒါတွေကိုတချော့တေးလို့အမိနာမပေးခဲ့ပါတယ်အဲ့ဒီမှာတချော့တေးအဆင့်ကနေပြီးတော့နောက်ဆုံးမှာခစ်တဲ့ကလေးကဗျာကာတာမှာဆရာကြီးမင်းသူဝန်တို့ရေးခဲ့တဲ့
ကလေးတွေရွတ်ဖို့တည်ဆူဖို့ကလေးကဗျာဆိုတာပေါ်လာပါတယ်အဲ့ဒီရဲ့လိုင်းကြောင်းပေါ်မှာကျွန်တော်တို့ကလေးစာပေရေးတဲ့ကဗျာဆရာတွေဟာဆရာမင်းသူဝန်တို့ဆရာဒေါက်တာမောင်ဖြူတို့ခင်းခဲ့တဲ့လမ်းပေါ်ရှောက်ပြီးတော့ကလေးတွေတည်ဆူဖို့ကဗျာတွေရေးခဲ့တာခဏိကလေးကဗျာအပင်ကြီးဟာခိုင်ခိုင်မာမာထဲထဲဝဝရက်တည်ခဲ့ပါပြီအောင်စရာကောင်းတာကအဲ့ဒီကဗျာတွေကိုခုနပြောခဲ့တဲ့တျှောက်တွေကိုအမေတွေနှုတ်ကတည်ဆူပြီးတော့ကလေးကိုပကက်ထဲမှာတိတ်ခဲ့တဲ့အနေအထားလေးတွေတွေ့ရပါတယ်မူလစီစဉ်တို့ကတော့ကဗျာစာရန်ကိုမိနစ်30အရှိပေးပါတယ်ကျန်တဲ့မိနစ်30ကိုကြောက်ရွံ့နှောက်ထောင်ကြတဲ့ကလေးကဗျာအပေါ်မှာစိတ်ဝင်စားကြတဲ့ပုံကိုယ်တွေကဆွေးနွေးဖို့ဖြစ်ပါတယ်ဒီနေရာမှာကျွန်တော်စာရန်အကုန်ဖတ်မယ်ဆိုရင်တော့နည်းနည်းကြားမှာပါတနေ့တော့ချုပ်ပြီးတော့လိုအပ်တဲ့တကယ်ပြောမဲ့ကလေးရဲ့ကလေးကဗျာကိုဦးစားပေးပြောသွားပါမယ်။အခုနေတန်းချီပြီးတော့လာခဲ့တာကကျွန်တော်နေကတော့ကဗျာကိုခုနပြောသလို3မျိုးကျွန်တော်ပိုင်းလိုက်ပါတယ်။ဖြေတော့ကရှိခဲ့တဲ့တားချော့တေးကဗျာ။ပြီးတော့မှခစ်တဲ့ကလေးကဗျာလို့ခေါ်ခဲ့တဲ့ခုနပြောတဲ့ဆရာမင်းသူဝန်တို့နှက်ခင်ခဲ့တဲ့ကျွန်တော်တို့ရင်းနေတဲ့ကလေးတွေတီဆူဖို့ကဗျာ။နောက်တစ်ခုကကျွန်တော်အခုလုပ်နေတဲ့ကလေးရေးတဲ့ကလေးကဗျာတသုံးခုကျွန်တော်ပြောမှာဖြစ်ပါတယ်ကဗျာတွေကဟိုးရှင်တော်ကဗျာတွေကအင်ဝါခင်မှာစခဲ့တယ်မိန်းသားလေးတွေမိန်းသမီးလေးတွေပကက်တင်မင်္ဂလာမှာဆိုတဲ့လင်္ကာတွေကိုကလေးကဗျာလို့ပြောရင်ရခဲ့ပါတယ်အဲ့ဒါဟာတွေကတော့ဘရင်ဖုံးတော်ခွင့်နဲ့အတူမင်းသားလေးတွေမိသမီးလေးတွေကိုပကတိထည့်ပြီးတော့တီဆူပြီးတော့ရင်ကျုခဲ့တဲ့နေလုံးဆက်လင်္ကာတွေဖြစ်ပါတယ်အဲ့ဒါအေးချင်းလို့ခေါ်ခဲ့ပါတယ်နောက်ပိုင်းကျတော့အဲ့ဒီကလေးကဗျာတွေဟာကုန်းမောင်ခေအထိကဗျာလင်္ကာအတုံနဲ့ရှိပြီးတော့နောက်ပိုင်းခင်တဲ့ကလေးကဗျာပြောပါမယ်ညီတန်းချီခဲ့တဲ့တားချော့တေးကိုကတော့တယ်ပဲထားခဲ့ပါတော့မယ်ကလေးတွေတီဆူဖို့ကဗျာဘယ်တော့မှပေါ်တယ်အဲ့ဒီမှာတိုက်ဆိုင်တာကတခြားမဟုတ်ပါဘူးကလေးစာပေဆိုပြီးတော့ခက်ခနနာအတန်ပြီးလာတာနှစ်ပေါင်း90ပြည့်သွားပါပြီ1969ခုနှစ်ကစာပေပြန်နေပြီးတော့စာတန်းဖတ်ပွဲတခုပြုလုပ်ပါတယ်အဲ့ဒီစာတန်းနာမည်ကကလေးသူငယ်ဆိုင်ရာစာပေစာတန်းဖတ်ပွဲပါစာပေပြန်မှာကျင်းပခဲ့ပါတယ်စာတန်းဖတ်သူက3ဦးဖြစ်ပါတယ်တဦးကဆရာကြီးမင်းသူဝန်ပါနောက်တဦးကဆရာကြီးဒေါက်တာပေါင်ဖြူပါနောက်တဦးကဆရာကြီးလူလူဦးလာပါကနေ့65နေပြီးတော့2015အထိကလေးစာပေထရေဝါဝါနာမည်တက်ပြီးတော့ထွန်းကားခဲ့တာနှစ်ပေါင်း90ပြည့်တဲ့အချိန်ကနေ့စာပေနိုဘယ်ပွဲမှာကလေးစာပေအထူးလို့ပြီးတော့ကြုံရတာဟာလည်းပဲကလေးစာပေကလေးကဗျာရေးသူများအတွက်အမတန်အားရဒုက္ခစာကောင်းလာပါတယ်ဆရာကြီးမင်းသူကဝါစုဘာကောင်ရေရီကြီးလို့ဆိုတဲ့ကဗျာကုန်းရေးခဲ့တာကလွန်ခဲ့သော1930ခုနှစ်ဇွန်လ17ရက်နေ့ဖြစ်ပါတယ်။ဒီနေ့ကလေးကဗျာခစ်တဲ့ကလေးကဗျာမွေးဖွားခဲ့တာကဒီနေ့85နှစ်ပြည့်သွားပါပြီ။1930ခုနှစ်ဇွန်လ17ရက်နေ့ဆရာမင်းသူကရေးခဲ့လေဝါစုဘာကောင်ရေရီကြီးလို့တပြေသီးမဲ့ကောက်စုတ်ွယ်ခရာဆူးယုံကိုအထဲကညွတ်နဲ့မဲကြီးတွေ့လိုက်မယ်ညွတ်နဲ့ဆိုတာဂျိုနဲ့လာကွက်
မွေးနဲ့ကားတော်ကြောက်ဖူးကွယ်သူလည်းကြောက်ပါဦးအတူသွားလို့အုံးလက်နွားလေးထားခဲ့မယ်သွားမယ်သွားမယ်ဆိုပြီးတော့ဆရာရေးခဲ့ပါတယ်အဲ့ဒီတော့ရန်ကုန်တက္ကသိုလ်အကြောင်းတွေပိတ်ထားတော့ဆယ်မိသူဟာသူ့ရဲ့ဇာတိကွန်ညာဝုံမြို့မှာပြန်ပြီးတော့ဒီကပြရေးတာပါဒါကဆရာရေးတဲ့ပုံစံနံပါတ်1ဘောဇူအောင်ကပြပါအမတန်ဆူလိုတဲ့ကောင်းပါတယ်ကာယံလေးစကလုံးတွေအမှန်တပြည့်ဖြစ်ပါတယ်ကလေးတွေရဲ့အားရဲရှာရဲမှာအမှန်တန်တွေ့တယ်ကြပြဖြစ်ပါတယ်နောက်တစ်ပုတ်ဆရာဆက်ရေးပါတယ်အဲ့ကြပြကတော့ပန်းတယ်ဖြစ်ပါတယ်ပန်းတယ်ကြပြလေးကိုဖွဲ့ထားတာကဒီဒေဗီဒီကောင်းနေမတူပါဘူး तू ကပုံစံတစ်မျိုးပါမောင်လေးရေးထားတော့ရောက်နေလားမပေါ်တကြော့နှစ်ကြော့ဒီကိုတီနှစ်ကြာနှုတ်ပလီတောင်စီနာကခရီးပန်းပင်အောက်ကြိုင်လို့လံဘန်ကလေးယူခဲ့မောင်လေးရဲ့သွားကောက်ခြေစို့ွယ်ပန်းတယ်လို့လို့တပြုံးမြုံပန်းတွေတကုန်းကုန်ဆိုပြီးတော့ကဗျာကူကျွန်တော်တို့ရေးမယ်ကြံတော့65ခုနှစ်မှာဆရာမင်းသူတို့ကဗျာစာနဲ့ဖတ်တော့ကျွန်တော်တို့တက်နားထောင်ကြရပါတယ်အဲ့ဒီမှာကလေးကဗျာရေးစစ်စစ်ကြီးပေါ်လာပြီးတော့လေ့လာတဲ့အခါကျတော့ဒီကဗျာတွေရှိပါတယ်ဒါပါပဲဆရာမင်းသူကိုထားခဲ့တဲ့ပုံစံ1ဘောဇူအောင်ကဗျာပါပုံစံ2မောင်လေးထားပါတော့ပန်းတယ်ကဗျာပါအဲ့ဒီကဗျာနှစ်ပုတ်ကိုလက်ကင်သုံးပြီးတော့ကျွန်တော်တို့လူငယ်တွေကျွန်တော်တို့အဲဒီအသက်25 24တွေပေါ့လူငယ်တွေကလေးကဗျာရေးခဲ့ကြတာပါအဲ့ဒီကဗျာတွေဟာ1958ခုနှစ်မှာစာပေမိမာနေပြီးတော့စာပေစုတွေပေးတဲ့အခါမှာ60ခုနှစ်နောက်ပိုင်းမှာကလေးစာပေမှာလင်္ကာကိုကဗျာကိုစကေပြေကိုပေးတဲ့အခါမှာအဲ့ဒီကလေးစာပေစကေပြေပုံမြင်နေစကေပြေဝုထုတွေကဗျာတွေကအမျိုးသားစာပေစုကိုဝင်ရောက်ရရှိပြီးတော့ကျွန်တော်တို့ကလေးစာပေရေးသားတဲ့ကဗျာဆရာစာရေးဆရာတွေဟာကလေးစကေပြေပုံဝုထုတွေကလေးတွေဆိုဖို့ကလေးကဗျာတွေရေးခဲ့ကြတာဒီနေ့အထိအဲ့ဒီကဗျာတွေဟာအင်းနဲ့အားနဲ့ပြန်ပေါ်ပြီးတော့ကလေးတွေဆိုကြတယ်ဆိုတော့တဏှာကြီးအတွင်းအပဲဟိုဘက်မှာကလေးတွေကဗျာတွေပြန်သွားကြတယ်ကျွန်တော်တို့အမှတ်တွေပေးပြီးတော့ကလေးတွေစုတွေပေးခဲ့ပါတယ်မူယိုမာတွေကအသက်3နှစ်4နှစ်တည်းသူတို့နားတဲ့ကဗျာရောက်သွားပြီသူတို့နှုတ်မှကဗျာတွေဆိုနေကြပြီตากลิสู่กุกะเปียไอ้นี่มาคัสเซจิกลิပြောมาก็တော့กลิยิเดกลิกะเปียပါกลิริด้วยกะเปียยิด้วยคาจาတော့กลิอตวยกลิริเยน้าเลยเดสะลุงตูรุอตันถั่วไหนเนี่ยเอกขยาช่วยอ่ะบาเลยအဓိကကြပါလေကလေးကဗျာဟာတကယ်တော့ရေးဖို့ခက်ပါလေကဗျာဖြစ်တာလွယ်ပေမဲ့ဒီကဗျာကိုကလေးတွေပြီးအောင်ဆိုနိုင်ဖို့ကိုသုံးထုံးတဲ့စကားလုံးတွေကလေးတွေနားလည်ဖို့အဓိကကြပါလေကျွန်တော်တို့ကလေးကဗျာရေးတဲ့ခါမှာတော်တော်ကြီးကိုဆင်ခြင်ရပါလေတော်တော်စဉ်းစားပါလေဆိုနေသလားနားလည်သလားမေးကြည့်ရတယ်အဲ့လိုရေးခဲ့တာပါဒါဆိုရင်ကောင်းပြီတို့မြန်မာလူငယ်တွေကလေးတွေတည်ဆို့ဖို့တာချော့တင်ရှိခဲ့ပါပြီမြန်မာကလေးတွေတည်ဖို့ဆိုဖို့လူကြီးကဗျာဆရာတွေကရေးခဲ့ပါပြီတဲ့ကလေးတွေကကောသူတို့ဆိုဖို့ကဗျာကိုသူတို့မရင်နိုင်ဘူးလားရင်းနိုင်ရင်ကောင်းမယ်ဆိုပြီးတော့ကျွန်တော်ကောင်းတွေတွေးပါလေအဲ့ဒီအချိန်မှာပဲမမျော်လင့်ဘဲနဲ့စာအုပ်တုပ်ကျွန်တော်တို့ရောက်ပါလေအဲ့ဒီစာအုပ်ကပုံနှိပ်စာလို့မဟုတ်ပါဘူးအရင်တုန်းကဖယောင်းဆက်ကူပါရေးပြီးတော့ဆက်နဲ့လှည့်ထုတ်တဲ့စာအုပ်ကလေးပါလက်ရေးနဲ့ကလေးကဗျာစာအုပ်ပါအဲ့ဒီကလေးကဗျာကတကယ်ကလေးတွေရေးတဲ့ကလေးကဗျာပါနမယကဗျာပါလို့ထုတ်ရတာကအမကဒီမယံကုန်းမှာထွက်ပါတယ်
အဲ့ဒီမှာကြည့်တဲ့ခါကျတော့ရေးတဲ့ကလေးတွေကအသက်9နှစ်10နှစ်17နှစ်12နှစ်15နှစ်အကြီးဆုံးပဲ15နှစ်ကတော့ရှစ်တန်း9တန်းရောက်သွားပြီပေါ့လေဖတ်ကြည့်တဲ့ခါကျတော့တော်တော်လေးကိုပီတိဖြစ်ပါတယ်အော်ဒါဟာကလေးရေးတဲ့ကလေးကဗျာပါလားဆိုပြီးတော့ဒီကဗျာဆောက်ကလေးကိုရေးမှာပို့ရပြီးတော့ကြည်နုတက်တဲ့ရပါတယ်ထွက်တဲ့နေ့က1983ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ကဗျာကလေးပြားနေဖြစ်ပါတယ်အဲ့ဒီအချိန်တုန်းကရန်ကုန်မြို့မှာကဗျာကလေးပြားနေအထိတ်မှန်နဲ့ပုံပြောပြင်ခွေတွေလုပ်ပါတယ်ကဗျာရုပ်ပြင်ခွေတွေလုပ်ပါတယ်ကျွန်တော်တို့ကလေးစာပေရေးသားတဲ့ကဗျာဆရာတွေကအဲ့ဒီမှာသွားပြီးတော့ပုံပြောပြင်ခွေတွေမှာကဗျာပြင်ခွေတွေမှာသွားပြီးတော့အကဲဖြတ်ပြီးတော့ကလေးတွေအမှတ်ပေးစုပေးရပါတယ်အခုလိုပဲပေါ့ဆိုတဲ့အမှုရာကိုကြည့်တယ်သူ့ရဲ့အတန်ကိုကြည့်တယ်စကလုံးပြည်သားမှုကိုကျွန်တော်ကြည့်တယ်ကြည့်ပြီးတော့ပါပထမဒုတိယတတိယစုတွေပေးခဲ့ပါတယ်အခုလည်းပဲဒီမှာ ABC ဆိုပြီးတော့သုံးမျိုးစုတွေပေးခဲ့ပါတယ်အခုနာပဲလုပ်ခဲ့ပြပါပြီအဲ့ဒီမှာဗာရီရဆိုတော့နမယကဗျာဝါလုံးနဲ့သူ့ရဲ့မျက်နှာဖုံးမှာကလေးငယ်တို့ဤလက်ရွေးစီကဗျာများသာဆိုတဲ့ဆာလုံးတွေတွေ့ရပါတယ်โอ้กะลีดีแห่กะบยาบาละบ่อัมมากะติหล่ายมาแมหล่ายะทุ่ดแห่กะบยาบาอะนี่มากะบยาอโปง86บ่บาบาเดยีดาเดกะลีรี่กะอาลุหยอกจาลีมีกะลี86บ่บาเดกะลีกะบยายีดูรี่โกอะตั้มมาพอบยาบาเนอะเสบเปพอบยาทาบาเดมอมบลูอะ9นิมัดบดูอะ10นิไอ้ลุพอบยาทาบาเดอังเหซู9นิกะนี่พี่รออจีซู7နှစ်အထိပါကြပါလေအဲ့ဒီမှာအမှားစာလေးတစ်ခုပါတယ်ဗျအမှားစာလေးဖတ်ပြပါမယ်နည်းနည်းနားထောင်ကြည့်ပါလူသားတွေရဲ့အဓိကအသက်နှလုံးကလေးများခေါင်းစဉ်အမှားစာခေါင်းစဉ်လူသားတွေရဲ့အဓိကအသက်နှလုံးလေးများသူတို့လေးတွေရဲ့အလှပစ္စည်းလေးတွေဓာတ်တွေကိုကြပြပါလို့ခေါ်ဆိုတိုက်ပါတယ်အဝကြီးမှာကြားကြမြင်ကြတိကြခံစားမိရရတာတွေကိုစာစီတိဖွဲ့ကြပါလေသူတို့လေးတွေကိုယ်ပိုင်ကိုယ်တိုင်ရွတ်ဖွဲ့ပြီးကိုယ်တိုင်ရွတ်ဖတ်တည်ဆို့မှုကိုလည်းအထာကြစေခဲ့ပါလေပြီးမှကဗျာလုံးကိုရုပ်လို့ပေါ်ရင်ဖြစ်ပါလေသူတို့နားလည်တဲ့အဆင့်ဟာခြီးတန်တဲ့ခြတ်တန်နှစ်မျိုးပဲဖြစ်ပါလေအစုံစုံအဆုံးသတ်ကာယံကလေးတွေကိုသူအောင်သူတို့ရေးတတ်ပါတယ်ဒါမှလည်းပဲစုကောင်းတယ်လို့လက်ခံထားကြပါတယ်စဖတ်သူတွေကလည်းဒီကြပြပါလုံးတတိဆလုံးလေးတွေကိုအတန်ထွက်ပြီးတော့ရွတ်ဆိုကြည့်ရင်ဂီတတန်ဝင်စားပြီးကြပြရဲ့လှိုင်းရလိမ့်မှာညိမ့်ပါသွားရပါစီမယ်လှိုင်းရလူးမှာမြူးပါသွားပါစီမယ်ဒီပြရှင်လေးတွေဟာနှောင်းကြပြကျန်းကျန်ကြီးတွေရေးဖွဲ့ကြဖို့အတွက်အစပြုကြစီမယ်ဖြစ်ပါလိမ့်မယ်လို့ယူဆပါတယ်အဓိကအသက်နှလုံးလေးများရဲ့ယူသားတဲ့စူးစမ်းတဲ့တန့်ရှင်းတဲ့မျက်လုံးအဝိုင်းလာလေးတွေကိုမာကျော်ကောက်ကျစ်ညှစ်ထင်းနေတဲ့ဟန်ဆောင်တဲ့မျက်လုံးရင်းများနဲ့တော့မချောက်လန့်မျက်စည်းပါနဲ့လို့မိတ္တရခပါတယ်အဓိကအသက်နှလုံးလေးများရဲ့အလှပန်းလေးများလန်းဆန်းစေရန်ဆိုပြီးတော့အဲ့မှာနာဝင်လေးတစ်ခုပြပါတယ်ညွင့်ဝင်ဝင်းထင်းကြီးဆိုတဲ့เจ้าเสียอ่ะဖြစ်มาပါအဲ့ဒီဆရာကအဲ့ဒီမှာဆိုရေးလာတာပါအဲ့ဒါကြပြပါလို့ဖန်စားပါကျွန်တော်ဒီကြပြလေးတွေဖတ်ပြီးတော့အဲ့ဒီကြပြရေးတဲ့ကိုနှစ်ဆယ်နှစ်ကလေးတွေမျက်နှာတွေ့မြင်ပါလေအပြည့်ကင်းနေမျက်နှာလေးတွေသူတို့ရဲ့စင်နှလုံးမှာတန်ရှင်းစင်ကြံနေတဲ့ကလေးတွေရဲ့အတွေးလေးတွေကြပြမှာထင်ဟပ်ပါလေအဲ့ဒီကလေးတွေရဲ့ကြပြလေးတွေကိုမတန်းပြူပြီးတော့စာဦးကလေးဖြစ်လုပ်ခဲ့တဲ့ဆရာညွင့်ဝင်းထင်ဆိုသူကိုကလေးကဗျာသစိမ့်မတ်တာရေးခဲ့တယ်ကျွန်တော်အနေနဲ့အလုံးမဲ့ကျေးဇူးတင်ခဲ့ပါတယ်အချိန်ကာလကိုပြသကြည့်တဲ့ခါကျတော့အဲ့ဒီ1985ခုနှစ်ကအသက်ငယ်ဆုံး9နှစ်ကဗျာရှင်ကအခုကမှအသက်50အသက်27နှစ်ကအခုကမှ55နှစ်ရှိကုန်ကြပါပြီအဲ့ဒီကဗျာဝါလုံးရေးတဲ့ကလေးတွေကအခု
50 နဲ့ 50 ခန်းရှိကုန်ကြပါပြီ ကပြောင်းလို့ရဲ့အမှားဆိုင်ဤသူကသူ့ကလေးတွေကိုခုနပြောတဲ့အဓိကအတဲ့နှလုံးလို့ကျင်စားပါတယ်ဟုတ်ပါတယ်အဲ့ဒီအတဲ့နှလုံးတွေကရိုစိတ်ပြီးတော့ထွက်လာတဲ့ကပြားလေးတွေဟာချစ်စပွဲအမှန်ကောင်းပါတယ်သူတို့ရဲ့တန်ရှင်းကြည်လင်တဲ့စိတ်ကထွက်ပေါ်လာတဲ့ကပြားလေးများမှာအယုကံအလှတွေကိုတွေ့ရပါတယ်ကပြားအားလုံးကိုကျွန်တော်တစ်ထိုင်နဲ့ဖတ်လိုက်ပါတယ်အဲ့ဒီကဗျာလေးတွေကိုဖော်ထုတ်ပေးခြင်းနဲ့ဆန္ဒကျွန်တော်ဖြစ်ပြီးပါတယ်ဒီကဗျာလေးတွေကိုအခုကလေးတွေယူတစ်ထောက်ရောက်အောင်ငါဘယ်လိုပို့မလဲဘယ်လိုခန့်ချင်မလဲကျွန်တော်တွေးပါတယ်အဲ့ဒီမှာတိုက်ဆိုင်ခြင်းတော့ကျွန်တော်အဒီတာလုပ်တဲ့ quality စာအုပ်တိုင်မှာ happy day ဆိုတဲ့ကလေးစာဆောင်တစ်ခုထုတ်ပါတယ်ကျွန်တော်ကဓမ္မဒုဒဘာသာရေးမဂ္ဂဇင်းမှာအဲ့ဒါကြွလို့ပါတယ်ကျွန်တော်အိဒီယာအဖွဲ့၅ရောက်ထဲမှာတဆောင်ကဟဲပီတိုင်းလို့ခေါ်တဲ့ကလေးရုပ်စုစာဆောင်ဖြစ်ပါတယ်အဲ့ဒီမှာလည်းပဲကျွန်တော်ကိုကလေးတွေအတွက်ဒါနတခုပေးပါတယ်ပထမကျွန်တော်ကဗာရီလဲဆိုတော့ကလေးတွေအတွက်950ပုံနှိပ်ပတ်တွေကိုရုပ်ပြနေကျွန်တော်ရေးပါတယ်အဲ့တော့ရေးပြီးတဲ့အခါကျတော့ကျွန်တော်စိတ်ထဲမှာဒီကြပြဝါလုံးကကြပြလေးတွေကိုငါဒီမှာဖော်ထုတ်မယ်ဆိုပြီးတော့အဲ့ဒီ950လေးပဲပြီးရဲသွားတော့ကလေးကပြားရေးရအောင်ဆိုပြီးတော့ကျွန်တော်ခေါင်းစည်းတက်ပြီးတော့ကလေးတွေကိုခန္ဓာဖွင့်လိုက်ပါတယ်အဲ့ဒီမှာကလေးတွေကပြားရေးစီပေါ်အောင်လို့ဆရာမင်းသူဟိုလို့ကပြားတွေကိုထုတ်ပြတယ်အဲ့ဒီကပြားတွေဘယ်လိုဖွဲ့တယ်ဘယ်လိုကံရယူရဲဆိုတော့ကျွန်တော်ပြောပြတယ်တပတ်တစ်ပတ်သုံးပတ် happy time ကတရတခါထုတ်ပါတယ်ကျွန်တော်9လလောက်ခေါ်ကြည့်တယ်အဲ့ဒီကျွန်တော်တို့ရှိပြီးသားကလေးကပြားတွေကိုသူတို့ကိုထုတ်ပြပြီးတော့ကံရံအခြေစိတ်တွေပြတယ်သူတို့သဘောပေါက်အောင်ပြီးတော့အခါကျတော့အဲ့မှာကပြားဝါလုံးပေါ်ထုတ်ပါတယ်ပထမဆုံးကျွန်တော်ကပြားဝါလုံး85ဘုတ်တွေကစပြီးတော့ပေါ်ထုတ်တဲ့ကပြားလေးကိုအခုဒီမှာပြပြပါမယ်သူကနာမည်လေးကရိတ်ပြားလေးပါရိတ်ပြားအကြောင်းဖွဲ့တာပါကလေးတွေကရိတ်ပြားလေးတွေကိုသူတို့ချစ်တတ်ကြတယ်ဟိပ်ပြလေးတွေကအမတန်နူးညံ့တယ်သူတို့ကပန်းဝိတ်ပုံလေးပဲစားတယ်အယုံစုံလေးလှပ်ပါတယ်ဒါအလုံးသိသလိုကလေးနဲ့လေးပြဆိုတာလည်းပဲတော်တော်ကိုတည်ရင်တည်ရှိတဲ့အကောင်လေးဖြစ်ပါတယ်အဲ့တော့ရေးတဲ့ကလေးကမိန်းကလေးပါမတန်တန်တင့်အသက်7နှစ်ဖြစ်ပါတယ်ဆိုတော့6တန်းပေါ့6တန်းမရှိဘူးမှာပါလိပ်ပြဆိုတာလှပ်ပါတယ်နူးညံ့တယ်ကလေးတို့ဟာလိပ်ပြလေးတွေကိုချစ်တတ်ကြတယ်မတတတ်တယ်လေးလိပ်ပြလေးတွေတဘောက်ကိုတော်တော်လေးသူတိထားဖို့ရပါတယ်သူကပြားလေးကိုဖတ်ပြပါမယ်နားတော်မှာအသက်7နှစ်ရေးတမီးလေးကပြားပါလိပ်ပြလေးလိပ်ပြလေးတောင်ပန်များစွာရောင်စုံဖွေးလိပ်ပြလေးကပြန်ဝဲရှာပန်းမွေများမှာလိုက်နာတာသူကောင်းပေါ်ကနှုတ်ခမ်းမွေးကောက်ကောက်ကွကွနေပါသည်တပင်နားကတပင်ကိုကြောပန်းရီကိုစုပ်တယ်နော်ပန်းဝွေရီသူမရေးတာဘူးပန်းရီကိုစုပ်တယ်နော်ဟိပ်ပြလေးကဖြူဖြူဖွေးထုတ်ကလေးများကြိုက်တယ်လေဥယျာဉ်ထဲမှာသူပြောတယ်အဖော်တွင်နဲ့ဆော်ကစားတယ်ဥယျာဉ်ထဲမှာသူပြောတော့အဖော်တွင်ထဲမှာသူအလှဆုံးပန်းရီမှာရှိတဲ့အကောင်လေးတွေထဲမှာလိပ်ပြအလှဆုံးပါဆိုပြီးတော့မတန်တန်တရားသူ့ရဲ့နောက်ဆုံးကံရလေးတွေကိုသူညီအောင်ရေးတတ်ပါတယ်သို့တော့အပေါ်ပိုင်းအောက်ပိုင်းအခြေကလေးသူနားမလည်ရှာဘူးသို့တော့ကလေးတယောက်ရဲ့အရေးသားသည်တော်တော်လေးကိုပြည့်ပြည့်ပြီးတော့အတန်ကောင်းနေပါတယ်နောက်တစ်ပုဒ်ဖလေလေးအကြောင်းသူကရေးပါတယ်အဲ့ဒီကလေးကမောင်စိန်ထွန်းတဲ့အသက်7နှစ်ပါမောင်စိန်ထွန်းကသူ့ကိုသူဖလေလေးလို့တင်စားရတယ်ဖလေရသူပဲဆိုပြီးတော့ตัวนานဝင်ซะเลยไอ้เลเนี่ยกระโดดเลยเลยกูว่าดิเป้กูเด้ตูบายี้เลยมองสินทุ่งยี้ได้หานี่พับแจมั้ยจนจนฝีกะเลบาเม็ดแท้มาနေดาบากูเป้กั้นกูตั้วจินโดจนกูซี้จับบ่กูเป้กั้นก็เปลี่ยนลาจินจนกูซี้บาอะเป็นยี้เด้มาจนต่อจองအသိတိတိကြောင်ဆိုပြီးတော့မောင်စိန်ထွန်းက
လေကလေးကိုသူ့ကိုသူလေလို့ထားပြီးတော့ကျွန်တော်ပို့မယ်ကျွန်တော်ပို့မယ်ကျွန်တော်လီရဲမှာမလန်တော်လို့ဆိုပြီးတော့ကလေးတယောက်ကအမြင်တွေးလေးကြပြလေးပါအဲ့ဒါကြပြဝလုံးနေရဟဲ့ပြီးတဲ့ပိဋကကလေးတွေကိုကျွန်တော်တင်ပြတယ်ဒုတိယကြပြဖြစ်ပါတယ်နောက်တစ်ယောက်ကဝါလုံးလေးကြောင့်ရေးပါတယ်ဝါအချင်းဝါဆိုရင်ဘာလုပ်မလဲကျွန်တော်ဒါအိမ်ဆောက်မယ်တိုင်လို့မယ်ညှိပြမယ်တောင်းရမယ်ပေါ့ရေဘူးအဖင်းတော့ဒီကလေးကသူဝါကိုဘာမြင်လဲသုံးကသုံးမျိုးမြင်တယ်ဝါပေါ့အဲ့ဒီမှာကျွန်တော်မမြင်တဲ့အမြင်သူမြင်တယ်ဝါကဘာလို့ရမလဲအိမ်ဆောက်လို့ရတယ်မှန်တယ်ခြံစည်ရုပ်လို့ရတယ်မှန်တယ်နောက်သူဘာပြောလဲဆိုတော့အဲ့ဒါဂိုးတိုင်လို့ရတယ်တဲ့ဘလို့ကံတော့ဂိုးတိုင်လို့ရတယ်ဆိုပြီးတော့ကျွန်တော်တို့မတွေးတဲ့အတွေးအဲ့ဒီမောင်စင်ထုံးကရေးသွားပါတယ်ကြပြလေးရေးပုံလေးဖတ်ပြပါမယ်ဝါကလေးဝါကလေးဝါဝါရှိရှိလေးလူတိုင်းကအသုံးပြုတာအိမ်ဆောက်လို့ရတယ်ဗျာစီယိုလုပ်လို့ရတယ်ဗျာဂိုးတိုင်လုပ်လို့ရတယ်ဗျာဝါကလေးကမငင်းပါဗျာသူမြင်တဲ့အမြင်လေးပဲဝါလေးကဂိုးတိုင်လုပ်လဲနေရှာတာပဲခြံစည်ရုပ်ကလည်းနေတာပဲအိမ်ဆောက်တော့လဲသူအဆောက်ခံတာပဲဆိုပြီးတော့ဝါလေးရဲ့ခံစားချက်ကိုမောင်စိန်ထွန်းစင်္ဂန်းနေနေတက်ကြည့်တော့စင်္ဂန်းကရေးတယ်ခင်ဗျာဖြစ်ပါတယ်အဲ့ဒီခင်ဗျာလေးတို့ရေးပြပြီးတော့ကလေးတွေသူတို့ကိုယ်တိုင်သူတို့ခင်ဗျာရေးစီရောကျွန်တော်ဆွဲခေါ်ပြီးတော့လာတာနောက်တော့စာအုပ်ကြောင်းရေးတယ်စာအုပ်ဆိုတာကလေးတွေနဲ့အမြဲတမ်းမိတ်ဆွေဖြစ်နေတာကြောင်းနေရတယ်စာအုပ်ကကန်ရတာပဲရေးတဲ့ကလေးကမအေးတမ်းမြင့်အသက်ဆယ်နှစ်နေပဲရှိသေးတယ်သူကရေးတဲ့ဟာနာမည်စာအုပ်ပါပဲနာမည်လိုပဲသူချူးချူတွေသူတို့မဖွဲ့နိုင်ပါဘူးခေါင်းစရာစာအုပ်ပဲသူဘယ်လိုရေးလဲစာအုပ်ကလေးရယ်ကွယ်အဖြူရုံနဲ့ရယ်စာရွက်တွေပါတယ်တို့တွေစတတ်တာစာအုပ်ကြောင့်ပါကွာစာအုပ်ကကွယ်တို့ကိုသာတိဖို့အစုံပြောတာစာအုပ်ကလေးအရာရောက်တယ်လို့ကျမတို့လည်းရောက်မှာပါဆိုတော့အဲ့ဒီအတွေးလေးပါပဲနောက်ဆုံးအတွေးလေးပါပဲစောက်ကလေးကသူ့တဲ့အရာရောက်ပါလေတဲ့နော်သူတိဖို့ဒီစောက်ကပြောတယ်တဲ့နောက်ဆုံးစာချုပ်ကဒီစောက်ကလေးအရာရောက်တယ်လို့ကျမတို့လည်းပဲအရာရောက်အောင်ဆိုတဲ့အတွေးလေးဒါသူ့ရဲ့ကြံရမှာပေးတဲ့ကလေးကတွေးတဲ့အတွေးကျွန်တော်တို့ကြံရလူကြီးကြံရဆရာတွေဒီအတွေးမျိုးရချင်မှရမယ်အခုကျွန်တော်ပြောနေတာကကလေးတွေအတွက်ကြပြာရေးဖို့ကျွန်တော်လမ်းခင်းတဲ့အကြောင်းကျွန်တော်ပြောနေတာသူတို့ကိုကြပြာပါလုံးကကြပြာတွေဆွဲပြီးတော့ပြောမှာဩငါတို့လေရေးရင်ကောင်းမလားဆိုတဲ့အတွေးလေးပေါ်အောင်ကျွန်တော်တလားနှလားနောက်တလားကျတော့ဘာသွားပြောလဲဆိုတော့အဲ့ဒီမှာကြပြာလေးဖို့ပြောမယ်တယောက်ကຫນွေမူးဆောင်ရေးတယ်ຫນွေငွေဆောင်ရေးတယ်နောက်ကလေးကယောက်ကဆောင်းနေနှင်းကြတော့ကြပြာရေးတယ်သို့တော့တရားတော်ကိုမြင်မှုရင်းမတူဘူးပြောဝင်ရင်းမတူဘူးဒီနှင်းကြောင်ပဲနှင်းကြတာပဲဒါလေးကိုပိဋကများသဘောပေါက်အောင်ကလေးတွေရဲ့အတွေ့အကြုံကိုကျွန်တော်ရေးအဲ့ဒီနှင်းကြပြငါးဘုတ်ကိုအကုန်လုံးပြပါမယ်အဲ့ဒီငါးဘုတ်အပြီးမှာပဲကျွန်တော်လူချင်းနဲ့ဟက်ပီလိုက်ဖတ်တဲ့ကလေးတွေကကြပြလေးဝင်လာတာပါပဲအူဆုံးကလေးကဘာရေးလဲဆိုတော့မတန်တန်တုသက်စနေနေနှွေမိုးဆောင်ငွေမိုးဆောင်က၃မျိုးပဲရှိတယ်။ပူမယ်အေးမယ်မိုးရမယ်ဒီ၃မျိုးပဲရှိတယ်။သူဘာရေးလဲ။မတန်တန်လူစနစ်တကဘာရေးလဲ။ငွေမိုးဆောင်ဘေဟာကကောင်းအကောင်းဆုံးမရှိတာသူတို့ရပြီပါ။ငွေခါကြတော့ပူတာပေါ့။မိုးခါကြတော့မိုးရပေါ့။ဆောင်းခါကြတော့နှင်းကြပေါ့။ပူတယ်အေးတယ်ချမ်းတယ်ပေါ့။ဒီကလေးကဥရုသောမရဲ့တဘာကိုသူသိတယ်နွေလည်းသူကောင်းတယ်မပြောဘူးမူးလည်းကောင်းတယ်မပြောဘူးဆောင်းလည်းသူမချီချူးအကောင်းဆုံးမရှိဘူးတဲ့သူတို့ပါဘာလဲဆိုတော့ဒါပဲမိုးဆိုရင်မိုးရမယ်နွေရပူမယ်ဆောင်းဟာအေးမချမ်းမယ်ဒီတဘာတရားသုံးခုကိုသိတဲ့အတွက်ကြောင့်မတန်တဲ့ကွာသူ့ရဲ့နွေမိုးဆောင်ကြပြလေးကိုရေဘူးကကြကြ
တဘာဝအတိုင်းသူတိအောင်ရေးသွားတယ်ကြပြဖြစ်ပါတယ်။ဟောဒီကြပြငါဘုတ်ကတော့နှင်းပေါ်မှာကလေးတွေဘယ်လိုမြင်လဲဆိုတော့ကျွန်တော်ပြောပြပါမယ်။တာပြီးရင်နောက်ပိုင်းဖြည့်ရှိကလေးတွေရေးတဲ့ကြပြလေးတွေကျွန်တော်သွားပါမယ်။တယောက်ကရေးတာကခေါင်းကနှင်းနဲ့နောက်တစ်ယောက်ကနှင်းတွေတဖွေးဖွေးနောက်တစ်ယောက်ကနှင်းကလေးနောက်တစ်ယောက်ကနှင်းအလှကပါနောက်တစ်ယောက်ကနှင်းကြနေနှင်းမယ်အဲ့ဒီနေ့ပေါ်ကလေးတွေဘယ်လိုမြင်သလဲ။နင်းနေကြပြလေးတွေဖတ်ပြပါမယ်။ပထမဆုံးရေးတဲ့ကလေးကမော်မျိုးဆန်း73နှစ်ပါ။မော်မျိုးဆန်း73နှစ်။သူ့ကဘာကနှင်းပါ။နှင်းကလေးကတဖွဲဖွဲလူတွေကတသေးသေး။ဖတာစင်းနဲ့သူ့ကြောင်းတော့တဲသေးကောကောမမြင်ပါဘူး။နှင်းတွေကဘယ်လောက်များလာကြည့်ကြပါလား။နှင်းတွေကြားတဲ့ဆောင်းရသည်တို့များနှာစေးပြီနှာစေးပြန်တော့နှာချီကောဟတ်ချောဟတ်ချောပေါ့တူတည်ရတာပဲကြည့်နေနေကြတယ်သူတို့အမကကဆိုင်ရဗတာစင်းနဲ့ဘုဘက်ဒီဘက်ဆိုတော့နေနေကြတာဗတာစင်းတော့မတွေ့ရတော့ဘူးတဲ့နေနေကြဆောင်းတော့ဒီမှာနှာစေးတယ်နှာစေးတော့ဟတ်ချောဟတ်ချောလို့ချီတယ်ဆိုတာသူ့ရဲ့သူ့အမြင်သူတွေ့ပဲသူ့မှာဒီပြည့်တွေ့မပါသေးဘူးအေးတယ်နေနေကြတယ်นี่จ้ะรอเอ๊ะเด้เอ๊ะรอนาซี้รอช้องซูเด้นาชี้เด้ฮัจจ่อชุมีเด้งามหมอมิ้วซ่าเยอตวยนอกตะหยอกกะมะกินซ้ายอีเด้73เด้บาตูอ่ะนิ้นเด้ตะพวยพวยยีเด้ตูอ่ะบาเปียวมะเล่ซอรอนิ้นหนูเด้ตะพวยพวยคิวๆเล่รึแน่ๆคิดมาตายาดานิ้นกะลีเมียบวะบานิ่งกะลีเมียชอกกาปีติ่มยาไล่กาลีจ้องตาจ้องตู่จ้องกูปีนิ่งกะลีดิแลไล่หลุปีตู่แลบ้ามาทิ่มอมีไม่ดูกูตู่จ้องตวาดเดดิไต่ตอนิ่งเนี่ยปีนี่เดติ่มเนี่ยแลปีนี่เดตู่แลจ้องกูปีตวาดตู่นอกกูนิ่งนี่ไล่ปีนี่เดตู่ตะหลอกไปยีเดตู่เนี่ยตะหลอกไปชีเดตู่ดอนอกณปุ๊กจารอဒီနဲ့မြင်တဲ့အတွေ့အကြုံတွေပါလာပါပြီမခင်ဝင်းကြီး7နှစ်ပါမခင်ဝင်းကြီးကဘာရေးလဲဆိုတော့သူ့ရဲ့ကဗျာကနှင်းကလေးဆိုတဲ့ကဗျာပါခေါင်းစီကိုနှင်းကလေးပေးထားတယ်သူဘာရေးလဲနှင်းကလေးနှင်းကလေးအလုံးပင်ဖြူဖြူဖွေးနှင်းကလေးရဲ့အယောင်ဟာဖြူဖြူဖွေးဖွေးကလေးပါကလေးတို့ကိုနှာစေးတတ်နှင်းကလေးနဲ့အဖို့ဆက်နှင်းကလေးရဲ့အိတ်တန်းဟာကောင်းကင်ရင်ပြင်ပါနှင်းကလေးရဲ့သဘောအကျနှင်းကလေးရဲ့စိတ်ဆန္ဒလာပြီးတော့တလုံးတွေ့ပြီကောင်းကင်ရင်ပြင်သူသွန်းသွားပြီဒီကလေးကကောင်းကင်ကိုသူကြည့်ပြီနင်းနေပြီရောက်သွားတယ်လေသူတွေ့တယ်နင်းနေဖြူဖို့တွေ့တယ်အဲ့နင်းနေကကလေးတွေကိုနာစည်းတတ်တယ်ဟောလာပြီဗျာနှင်းကလေးရဲ့အိတ်တန်းဟာကောင်းကင်ရင်ပြေပါတရဝရီကြက်တယ်အိတ်တန်းတက်တယ်ကျင်းကကလေးတွေအိတ်တန်းတက်တယ်ဆိုတော့ तू ကဓာတ်ကိုတွေးပြီးတော့နှင်းနေလေအိတ်တန်းတက်မှာပဲတဲ့မနေ့တုန်းကနှင်းနေကြလိုက်တာအခုဘယ်ရောက်သွားလဲတဲ့နှင်းနေရဲ့အိတ်တန်းကဘယ်မှာလဲတဲ့ကောင်းကင်ရင်ပြေရေးသွားတယ်တာတကက်ကဗျာတွေးပါပဲမနေ့တော့မြင်ရတယ်ညနေကျတော့ဘယ်ရောက်သွားလဲဟိုးဘာအိတ်တန်းတက်သွားပြီဘယ်မှာလဲကောင်းကင်ရင်ပြေမှာနှင်းနေအိတ်တန်းတက်သွားပြီဆိုပြီးတော့ไอ้กระเบียมักขึ้นวินีกระเบียจ้ะတော့ญาณณีด้้วยขอบาล่ะพี่อ่ะน่ะกะเลยด้้วยเว้ยจี้ยวๆมานี่หนูอ่ะไอ้ตั้นเด็ดตัวโก้งกินมาตั้วพี่แล้วหินเปียมาตั้วนี่เลยสรุปอึดดีอำนาจหลับไปได้กระเบียญานถုံห้วยได้ขันษาตัดได้ดูเจ้าอำนาจหลับไปได้ด้้วยขอลูกเจ้าดีโลมีมาเลยรอบเดียวไอ้นี่มาနှင်းလက်ကပါဆိုတော့ကြပြတဲ့ဘုထတ်တွေ့တယ်ရေးတဲ့ဘုမတန်တန်တင်17နှစ်ပဲကြည့်လိုက်သူကြတော့ဘာပါလဲဆိုတော့အမှုရတယ်ပါလာပြီနှင်းလက်ကပါတဲ့ဖြူဖြူဖွေးဖွေးမွေးရကြည့်ပါလာပြီနော်မွေးရနှင်းကလေးများခုန်စင်းကပျော်နေလိုက်ကြတာကျူးဆူပါတယ်ကွာဒါပဲငါကြောင့်လဲနှင်းလက်ကပါဖြူဖြူဖွေးဖွေးဝေးရကြည့်ပါနှင်းကလေးများခုန်စင်းကပျော်နေလိုက်ကြတာ
ကျူးစွပါလေကွာအဲ့ဒီမှာနှစ်ကြောင်းခဗျာအတန်ကရင်ခဗျာရဲ့အမှုရပါပြီမွေရာဆိုတာတုံးသွားတယ်နှင်းကြတော့ခုံဆင်းလာတယ်သူပြောတယ်ကျွန်တော်နှင်းကိုကြတယ်ပြောနှင်းခုံဆင်းတယ်မပြောဘူးကလေးကတော့နှင်းလေးတည်းသူ့ကြီးခုံချလာတယ်သူပြောတယ်အဲ့ဒီနှင်းမီကိုတော့မွေရာလို့သဘောထားတယ်ကျွန်တော်တို့စာမရေးကြပါလေဟာလာစူးမွေရာဟာလာပန်းမွေရာလှပတိမ်မွေရင်ပန်းမွေရာကျန်းတန်းတဲ့နေရာကိုစူးမွေရာခေါ်ပါလေသူကြတော့နှင်းတွေကိုသူကအဲနှင်းလေးတွေထူပိမ့်ကြတာတွေကိုသူကနှင်းမွေရာလို့သူတင်စားလိုက်တယ်အဲ့ဒါကြတော့မတန်တန်တိလေးရဲ့ကလေးအတွေးလေးဟာကဗျာလေးကမြောက်သွားတာကိုကလေးသိချင်မှသိမယ်သို့တော့သူဒီနင်းမြင်ယူမွေ့ရလို့သူထင်သွားတာသူတွေးပဲနင်းလေးတဖောက်တဖောက်ကြရတာကြတာပဲရှိတယ်သူကအဲ့လိုမရေဘူးနင်းလေးတွေခုန်ဆင်းလာတယ်သူ့ရှိကိုခုန်ဆင်းလာတယ်သူရှိတယ်ကျွန်တော်တို့မထင်မှတ်တော့အတွေးခေါ်ကလေးတွေရှိတယ်နောက်တစ်ယောက်သူကတော့နှင်းကြတဲ့ဒီသူကပြောတော့ဘာမှအတွေ့အကြုံပါပါရှာပါဘူးရေးတာကတော့မမွန်တာအသက်9နှစ်ပါမမွန်တာအသက်9နှစ်နှင်းကလေးတွေကြောင်းတဲ့ဝင်လေရဲအဟုန်ကြောင်းဝင်နှင်းကလေးတွေတဖွဲဖွဲကြောက်ရက်ကြောက်ပက်လည်းမပြေတဲ့မမွန်တာတော့ပဲသူသိတယ်နှင်းတွေကြောင်းနေတာကလေတက်လို့ဝင်လာတာတဲ့သူကဒီလိုမြင်နေအဲ့နှင်းတွေကသူကြောင်းပက်ပက်လည်းမပြေနေတယ်သူတော့ပဲမြင်နေငူနာကပြန်လည်းအများကြီးကွာသွားပြီနောက်တစ်ပုတ်တော့တော့အကြောင်းရေးတယ်ကျွန်တော်တို့အောင်းသိတာပဲတော့တွဲမှာတော့အကြီးအသေးပါမယ်ဟာလား6ချောင်းပါမယ်9ချောင်းပါမယ်တော့သူဘယ်လိုဖွဲ့လဲမချစ်ချစ်7နှစ်ကဖွဲ့ထားတယ်တော့အကြောင်းကပြန်ဖွဲ့ထားတယ်နမရကျမရဲ့အိမ်တော့သူတို့သူဆိုတာကတော့တွဲအချောင်းနဲ့မဟုတ်ဘူးနာမည်ကတော့ကျမရဲ့အိမ်တော့ပဲဘလို့ရေးလဲတော့ကလေးရယ်ကွယ်အလွချိရပါတယ်ကွယ်တော့ကလေးနဲ့ဖွင့်လိုက်တော့တကားဖွင့်တာပေါ့တော့ကလေးရဲ့အယောင်ဟာနက်ပြာဖြစ်နေတာသူတို့ဟာမိသားစုတည်တည်ကြည်ကြည်စုသူတို့ဟာတထွဲ့ထွဲ့မခွဲမခွာပဲအဲ့ဒီမှာကျွန်တော်ကြိုက်တဲ့အရေးသားတွေကသူတို့ဟာမိသားစုတော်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 မှာကြီးကြီးရှိမယ်သေးသေးရှိမယ်ဘွာရာရှိမယ်နေတာရှိမယ်အယောင်ပြောင်တာရှိမယ်ဒါကိုမချစ်ချစ်ကဗာမြင်ရတယ်မိသားစုတဲ့တော်မိသားစုကြီးတော်ရွေးကြီးအဲ့ဒီ၄၅၆ခုတွဲထားတဲ့တော်ရွေးကြီးကိုမိသားစုလို့ပြင်တဲ့အမည်မချစ်ချစ်၁၇နှစ်ကအတွေ့အခေါ်လေးဒီတော်ရွေးမှာတွေ့ရပါတယ်နောက်တစ်ခုကမမြတ်တဲ့စက္ကန့်တိကကဗျာလေးကျွန်တော်တို့ရှင်းတော့ရှိခဲ့တဲ့ကဗျာအားလုံးသိတဲ့ကဗျာလူကလေးရဲ့ငိုခုဖမ်းလို့ပေးခိုးပြူးခိုးပြားနဲ့ကဖမ်းခက်လာသည်အဲ့ဒီခုကိုမမြတ်တဲ့စက္ကန့်တိကကဗျာရေးပါလေသူ့ကိုယ်ပဲကဗျာမဘယ်လိုရေးလဲခုရကောင်ချစ်စရာအကောင်သူ့ရဲ့အယောင်ဖြူနီညူပြမှောင်ပြန်သွားတာအစာရှာအောင်အစာရလို့ဝန်းသွားတဲ့ခိုးလေးတကောင်အဲ့ဒီမှာထူကြတာကတော့ဖြူနီညူပြမှောင်ရှင်းတော့ရေးခဲ့တဲ့ခိုးကခိုးပြူခိုးပြားခိုးနဲ့လူကလေးရဲ့ငိုခိုးဖမ်းလို့ပေးခိုးပြူခိုးပြားနဲ့ကဲဖမ်းခဲလာသည်သူကဘာသူကဘာပြောလဲဖြူနီညူပြန်ပေါင်းကြည့်ရတယ်ကိုတကောင်ပဲဖြစ်မယ်အဲ့ဒီတကောင်မှာချွတ်ရှိတယ်ခိုးပါခိုးအဖြူလည်းမဟုတ်ဘူးခိုးအနဲ့လည်းမဟုတ်ဘူးအဲ့မှာအမွေးလေးကညူသူလိုဖြူသူလိုဝါသူလိုတဲ့ခိုးတစ်မျိုးရှိတယ်အဲ့ဒီခိုးလေးကိုမမြတ်တယ်နဲ့ပြုတ်ပေါ်ရပါတယ်ဒါမှမဟုတ်သူကခိုးတကောင်နဲ့ချစ်စရာအကောင်သူ့ရဲ့အယောင်ဖြူနီညူပြန်မောင်းပြန်သွားတာအစာရှာတော့အစာရလို့ဝမ်းတာနဲ့ခိုးလေးတကောင်အစာရှာတယ်အစာရှာလို့ခိုးလေးဝမ်းတာရတာကိုမမြတ်တရားလည်းပဲပီတိဖြစ်တယ်ဒါကလေးတယောက်ကမြင်တဲ့ခိုးပွားမြင်တာလေးနောက်တစ်ပုတ်ကအသက်7နှစ်ရှိတဲ့
ငါဒီနေထုံရေးတဲ့ကဗျာလေးကတော်တော်ကိုခစ်စနစ်အောင်ကိုရဖြစ်တာအံ့ဩစရာပဲသူ့ခေါင်းစဉ်ကတထေးတန်းနဲ့ဆင်းရဲတာခင်မင်းကလေးတွေကမြင်တာတွေ့တာတိရွက်ကလေးတွေဖွဲ့တယ်နင်းဖွဲ့တယ်အကောက်ဖွဲ့တယ်သူကဘာဖွဲ့လဲခစ်စနစ်ကိုဖွဲ့နေပြီဒီကလေးမလေးကအံ့ဩစရာကောင်းတယ်မတ်တည်နေထုံ17နှစ်တယ်သူဘာတွေဖတ်မိလဲမသိဘူးကဗျာရင်ဖတ်ပြမယ်တထေးတန်းနဲ့ဆင်းရဲတာတထေးတဲ့အင်ကြီးလှမ်းလိုက်တာတဟိဟိတောက်နေရှာပြောမယ်နော်တဟိဟိပြောမယ်သူတို့တွေမှာပိုက်ဆံများတထေးကြီးတွေလေလုံးထွာတို့တွေကပိုက်ဆံရှာခွေးနဲ့သွေးနဲ့အလုလုကလာပြီနော်ခွေးနဲ့သွေးနဲ့အလုလုကတနေ့လုံးမှ385ပြားတို့တွေကဘောပါမစားတထေးသားတွေကောင်းမှုဖြတ်တို့တွေကငတ်တထေးကြီးတွေအမျက်ကြီးစားစီရင်သားတွေဖဏတ်တွေတို့ပြအဲ့ဒီမှာစာလုံးသုံးလုံးပြောမယ်အဲ့ဒီခေတ်ကမဆလာခေတ်ဆိုရှယ်လစ်ခေတ်အဲ့ဒီမှာသူကဗာလဲဆိုတော့အင်ကြီးခန်းရတာကိုသူကတဟိဟိလို့ကျွန်တော်တို့မသိမသုံးတဲ့အသုံးမှာသူမသုံးတယ်လို့ပါတတိအင်ကြီးကလှလိုက်တာတဟိဟိတောက်လို့လာတောက်ပနေတာကိုဟိမ့်တယ်လို့သူကကလေးလို့ပဲတွေးတယ်ဓာတ်ထားတော့အဲ့ဒီမှာဗာလာမယ်ဆိုတော့တို့တို့တွေကပိုက်ဆံရှာချွေးနဲ့သွေးနဲ့အလုပ်လုပ်တာဒါပြီးချွေးသွေးဆိုရှယ်လစ်ကမှာတုံးတဲ့အတုံးနေတို့စီးရင်သားချွေးနဲ့သွေးနဲ့ရည်ရှရှာရတယ်ဆိုတာဟုတ်ဒီကလေးတုံးတတ်တယ်နောက်တစ်ခုကသူမှားသွားတာပါလဲဆိုတော့အဲ့ဒီတော့ကျနေ့ကိုလောကက315ပြားပါကလေးကမှားပြီးတော့385ပြားလို့ရေးပါတယ်တို့တို့တွေကဝါဝါမစားတဲ့အဲ့ဒီမှာဘာဖြစ်သုံးလဲတထေးသားတွေခေါင်းပုံဖြတ်ကျမတို့တွေကငတ်ခေါင်းပုံဖြတ်တာသူသိပြီကောင်းမွန်ဖျားအမြကြီးစားအဲ့ဒါကျွန်တော်တို့ဩခဲ့တာလေဒီလိုစကလုံးတွေဒီကလေးကတည်တယ်တရေသားတွေကောင်းမွန်ဖျားကျမတို့တွေကနောက်တစ်လုံးတူကြီးတယ်တထေးကြီးတွေအမြကြီးစားဆင်းရဲသားတွေဖဏတ်တွေလို့ပြားဖဏတ်လို့ပြားတယ်အများအောင်ပါအောက်ကြနောက်ကြဖဏတ်လို့နေရတာကိုသူကဖဏတ်တွေလို့ပြားပြီးတော့နင်းပြားဆိုတာရှိပါတယ်အဲ့ဒီတော့ကနင်းပြားပါဆိုချယ်လိခေတော့အရင်ရှင်ရဲ့အောက်မှာနေရတဲ့လူသမားတွေကိုနင်းပြလို့ခေါ်ပါတယ်။အဲ့နင်းပြကိုသူမသွန်းတတ်တော့ရှင်ရဲသားတွေကဖဏတ်တွေကိုပြားဆိုပြီးတော့အဲ့ဒီ7နှစ်အရွယ်မတ်တီတီထုံကလေးရေးခဲ့တဲ့ကဗျာဖြစ်ပါတယ်။ရတဲ့အချိန်တနာရီဖြစ်ပါတယ်။အဲ့ဒီကဗျာလေးဖြတ်လိုက်ပါဦး။အဲ့တော့ဘလူတွေလာတဲ့ဆိုတော့အဲ့လိုပဲကျွန်တော်ကတလားကိုအဲ့ဒီကဗျာဝါလုံးကဗျာလေးလေးဘုံငါးဘုံနဲ့တင်ပြလိုက်သူတို့ပြောပြနိုင်နေဆိုတော့ငါးလားလေးပြည့်ရောကဗျာရောက်လာပါတယ်ဦးစိုးရောက်တဲ့ကဗျာကဘာလို့လဲဆိုတော့အဘေဒံအဘေဒံအမကတတိယရန်ကျောင်းသားမောင်ဩခန့်ဩကောင်းခန့်ဆိုတဲ့ကလေးကကဗျာတို့ရေးပါတယ်ဥပသူ့မယားသူ့ဒီ happiness အောက်ကိုမပေးလို့ตัวอ่ะผัดขึ้นเนี่ยป้อแล้วตัวอ่ะเบลูยี้ล่ะเลยสรอกชื่อมาเลยเว้ยเสี่ยมิตรูลูกกระเปียริโหเจอตรุโหเนเนเลยีนี่นี่ปะดาบีๆสรอกตรุเนเนยีจัดตัวมาอู้ซูยอดเนี่ยกระเปียบาเลยสรอกริยาดีเตจาบีเด้ให้พี่ใจเนี่ยจีตะละตะกาวะไปบาดีดุยาดีมามูรุยาป้อจ้องขึ้นเนาะขณะหน้าดาป้อตะเกเรโหเปียเจอมาอเมฆโหจ้องลูกเปีย12ยาดีปัดเลยลง happy time ta phat chin so so pi lo tu san da le ko ka pya le pi ba de ai ka pya le ko happy time ma phop pya le ba de pi lo sao le sao pi ba de ai ma chin lo ba lo le so lo to to le kaung ne ka pya le ni ko tait pi lo ma pyan ya lo shi chin lo a chu kan na the pi le ba de ai kan na ma san mu ka pi ba de di ka le ni ye ka pya ko a chu kan na ma tong pi lo sao san mu ka ka saung pi ba de a twin ma ba de ka pya le ko lo sao le sao pi ba de အဲ့ဒါနဲ့အဲ့ဒီလကကလေးကဗျာနှစ်ပုတ်ရောက်ပါတယ်နောက်တစ်ပုတ်ကပါလဲဆိုတော့ပသိမ်မျိုးကကလေးမလေးကအေးနန္ဒာတဲ့နပလီသူဖွဲ့တယ်အဲ့ဒါသူတို့ကျွန်တော်ရတဲ့အချိန်ကိုလေးစားခံပြရပါပြီနောက်တစ်ဖွဲ့ရတယ်လာတော့မယ်ဆိုတော့
ပြောချင်တာကအဲ့ဒီနီးနေပဲကလေးတွေကိုခပြားရေးဖို့ဖိတ်ခေါ်တာခပြားတပုတ်တပုတ်ကိုပြောပြီးတော့ကျွန်တော်ဒီကိုချွတ်ပါမယ်အဲ့ဒါနေပဲကျွန်တော်ဒီကလေးခပြားလေးကိုအဲ့ဒီပါပဲဝေဖန်သုံးသပ်ပြီးတော့ဖော်ပြပါတယ်အထူးဖော်ပြပြီးတော့စာဘူးကပေးတဲ့ခပြားတပုတ်ဖတ်ပြပြီးတော့ဒီကိုချွတ်ပါမယ်ကြောင်မဲအလကကမောအကဖြူဆနစ်ကဗျာကောင်းကျိုးတဲ့ကဗျာလေးကအဲ့ကဗျာလေးရွတ်ပြမယ်ရွတ်ပြီးတော့သိမ့်ပါမယ်ကောင်းတဲ့စကားပြောလို့ရင်ကောင်းကျိုးရသည်ပင်ကောင်းတဲ့အမြင်ကြည်လင်ကကောင်းကျိုးကိုပဲရကောင်းတဲ့လုံလအထုတ်ပြန်ကောင်းကျိုးချမ်းသာစံကောင်းတဲ့အကြံအမှန်ပြုကောင်းကျိုးကိုပါစုကောင်းတဲ့အမှုဆောင်ရွက်ပါကောင်းကျိုးပြည့်စုံပါကောင်းတဲ့ဥစ္စာအသက်မွေးကောင်းကျိုးပိုင်မယ်လေကောင်းတဲ့စိတ်ဝင်ဖြောင်းမတ်သူကောင်းကျိုးတလူလူကောင်းတဲ့အယူအသည့်ဆွဲကောင်းကျိုးတည်မှာပဲဆိုပြီးတော့ကြောင်မဲမိုးကတက်ဆက်နေနေဟောအကဖြူကကြပြရေးပါတယ်အဲ့လိုနေပဲအဲ့ဒီ happy dance ဆိုတော့ကကလေးကြပြလေးတွေအများကြီးကျွန်တော်ရပါတယ်ဒီကောင်းကျိုးပြောချင်တာကအဲ့ဒီကြပြဝါလုံးတွေကလက်ရေးမှုလည်းမူကြပြလေးတွေလည်းစာအုပ်ဖြစ်ဖို့ဆန္ဒရှိပါတယ် Happy Day မှာဖော်ပြခဲ့တဲ့ကလေးတွေရေးတဲ့ကလေးကြပြလေးတွေလည်းပဲဒီကန္တာလေးပြတ်သွားလို့ရှိရင်စာအုပ်လေးဖြစ်ဖို့ကိုမြင့်ထွန်းနဲ့တိုင်ပင်ပြီးတော့လုပ်ဖို့လိုအပ်ပါတယ်အဲ့ဒီကြပြလေးတွေကိုပုံနှိပ်ပြီးတော့ကျွန်တော်တို့ရဲ့ကလေးတွေလက်ထဲကိုပို့ခြင်းအပြင်ကလေးတွေဟာသူတို့ကိုယ်တိုင်ကြပြလေးတွေရေးသားပြီးတော့ကလေးကြပြလောကမှာကလေးရည်တဲ့ကလေးကြပြတွေထွန်းကားပြီးတော့ရှင်းတန်လာဖို့ဆန္ဒပြုရင်းနဲ့ကျွန်တော်ရဲ့ကလေးရည်သောကလေးကြပြခမနာကိုဒီကုန်းချုပ်ချောင်းပေးတဲ့များပြောကြရင်းနဲ့ကျွန်တော်အနားယူပေးပါ